ဒီနေ့ရှူတင်ကတော့ဒါကျွန်တော်တို့ဒီဒန်နိုင်မိုးဇက်ကအဖွင့်ပေါ့အဲဇက်အစပေါ့ဟုတ်ကဲ့ဗျအဲကာရက်တာကတော့ကျွန်တော်စာရေးဆရာဗျဟုတ်ကဲ့ဗျဟုတ်ကဲ့ဒီကာရက်တာရပါတော့မျက်မှန်မတိုင်ရုပ်ကဟိုဟာဖြစ်နေလေလူစိုးရုပ်ပေါ့အဲဒီကားထဲမှာတော့ကျွန်တော်ရဲ့တရုတ်ဆောင်ကျွန်တော်ရဲ့ character ကတော့ကျွန်တော်တရုတ်ဆောင်ရဲ့အပိုင်းအငြိမ်လေးပဲဗျဇာတ်ရေး character ဖြစ်အငြိမ်လေးဒါမဲ့အာရွှေထူးမဟုတ်တဲ့ပုံစံမျိုးလုံးဝမြင်ရမှာပါဗျဟုတ်အဲကွာချားသွားမှာပေါ့ကွာချားသွားမှာပပဆဆညို့မှာတော့ဒါအစပေါ့နော်ကျွန်တော်တရုတ်ဆောင်ပိုင်းမှာကျွန်တော်လိုအပ်ချက်တွေအများကြီးရှိရဲအဲဒီနောက်ပိုင်းရိုက်မဲ့ဧည့်သည်အဲရိုက်ခဲ့တဲ့ကားဧည့်သည်တို့ဒီဒန်နိုင်မိုးတို့ဆိုလို့ရှိရင်ကျွန်တော်တရုတ်ဆောင်ပိုင်းဆိုင်ရာကျွန်တော်ကိုကျွန်တော်လည်းတိုးတက်လာရလို့ထင်မိသလိုအဲဘေးရဲ့ပတ်ဝန်းကျင်ရလူတွေကလည်းသင်ပြပေးမှုအကြောင်းလည်းပါပါတယ်ဗျအကုန်လုံးကဒီကားမှာဆိုရင်ကျွန်တော်တရုတ်ဆောင်မက်ကစ်ကိုရဲတိုက်ကိုတောင်းပေါ့နော်အဲအကုန်လုံးကနွေးနွေးထွေးထွေးနဲ့ကိုအဲတွဲခေါ်ကြတယ်အဲအားကြောင့်မို့ကျွန်တော်တော်တော်လေးအဆင်ပြေတယ်လို့တော်တော်လေးလုပ်ရဲတယ်ဗျာသူတို့လည်းအကြံပေးပါတယ်ဗျာဟုတ်ဇလန်းမှာစီးမျောဝင်မှုပေါ့ကိုရဲတိုက်ကဒီကားမှာဆိုလို့ရှိရင်သူ့ရဲ့ character အတိုင်းဒါရိုက်တာကတ်ဆိုပြီးဖြုတ်လိုက်တာနဲ့ကတ်ဆိုပြီးဖြုတ်လိုက်တာကျွန်တော်ဆိုလို့ရှိရင်ကတ်ဆိုပြီးဖြုတ်လိုက်တာကျွန်တော်အပြင်ပုံစံအတိုင်းလေးတစ်ခါလေးဖြစ်သွားတယ်သူဆိုရှင်ကတ်ဆိုပြီးဖြုတ်လိုက်တာဒီဇလန်းနဲ့ character အတိုင်းပဲသူကဆက်ရှိနေတာအဲ့လိုမျိုးဇကားပေါ်မှာစီးဝင်မှုစိတ်ထည့်ထားမှုကတော့တကယ် respect ပါပဲကျွန်တော်လေးစားပါတယ်ဗျဟုတ်အရန်ကြောက်တယ်ဗျအရန်သူ့ရောကျွန်တော်အရန်ချွတ်တယ်ဘာလို့လဲဆိုတော့သူတရုတ်ဆောင်ရင်ကျွန်တော်အပြင်မှာအဲ့လိုမျိုးတော့မတွေ့ဘူးလေတရုတ်ဆောင်အခုမှသာကိုကြည့်ဦးတယ်မင်းသားတယောက်နဲ့အတူတရုတ်ဆောင်ကတော့တိရတယ်ဆိုတော့သူတရုတ်ဆောင်လာကြည့်တာတကယ်အပြင်ကတကယ်တဘာဝအတိုင်းပဲဗျတော်တော်လေးကိုကောင်းတယ်ဗျတရုတ်ဆောင်ဟုတ်တော်တော်အဲ့လိုသူမျက်လုံးကိုကြည့်မိလိုက်ရင်ဟိုအဲ့လိုဖျားသွားဟုတ်ခက်ခဲပါတယ်အဓိကတော့အားလုံးရဲ့တင်ပြပေးမှုတွေကြောင့်ပဲကျွန်တော်နည်းနည်းလေးတော့လုံနိုင်လာတယ်လို့ထင်ပါတယ်ဗျဟုတ်ဟုတ်ကဲ့ပါအခုကြည့်ရှုအားပေးနေတဲ့ပရိသတ်ကြီးအားလုံးကိုကျေးဇူးအများကြီးတင်ပါတယ်ကျွန်တော်လည်းစူးစမ်းခွင့်ပေးပါအောင်အဲကျွန်တော်လည်းအများကြီးစူးစမ်းပါအောင်မယ်စိတ်ချမ်းသာခြင်းကိုယ်ချမ်းသာခြင်းနဲ့ပြည့်စုံကြပါစေလို့ဆုတောင်းပေးပါတယ်ဗျဟုတ်ကျေးဇူးပါ